တဘူတဘူတဘူဆိုပြီးတော့ကျွန်တော်အဲလူအရင်အမေးအများဆုံးလေးရဲ့တစ်ခုပေါ့နော်အဲ့ဒါကရမီရဲ့နှုတ်တွဲတဘူကလက်ရှိကျွန်တော်ဆိုင်ကိုအမြန်ဆုံးနီးကိုပကံလုံးစီးပြီးတော့ရရှိလို့လာပြီဂိမ်းလေးဆော့မယ် TikTok လေးရိုက်မယ်ဆိုတဲ့တွေ့ကြတော့ရမီရဲ့နှုတ်တွဲတဘူလေးရောကိုယ့်လက်ထဲမှာမရှိမနေဘူးကျွန်တော်ရှိသားတဲ့ဖုန်းတစ်လုံးဆိုလည်းမမအောင်ပေါ့ဒီကောင်ရဲ့ spec လေးတွေကိုဘာကြောင့်လူကြိုက်များလဲဆိုတော့ကျွန်တော်ကအခုဗီဒီယိုလေးမှာပြောပြပေးသွားမယ်ဆိုတော့ဒီကောင်ကတော့ဒီကောင်ရဲ့ surface size က 6.67 inches ကိုတုံးမိရတဲ့ OLED display ကို 68 billion color နဲ့နောက်ပြီးကြတော့ဒီကောင်ရဲ့တစ်ခုကောင်တော့ Fabric ကလည်း Water Day Hat ဆိုတော့ကင်မရာသမားတွေရဲ့အကြိုက်ပဲနောက်ပြီးကြတော့ဘာကိုကောင်းသွားတာလဲဆိုတော့ဒီကောင်ရဲ့ကင်မရာဆိုတော့ကင်မရာကတော့သူက triple camera နဲ့လာတယ် main camera 64 megapixel main camera ပါမယ် 8 megapixel ultra wide 2 megapixel micro SD ပါမယ် okay အရှိတ်ဆက်ပြီးမှဆိုတော့ကျွန်တော် 16 megapixel တုံးမိရတယ်အဲ့ဒါနဲ့အတူ game ချော့မယ်ဆိုရုပ်ရှင်ကြည့်မယ်ဆိုအပန် volume ကိုဒီကောင်က stereo speaker ကိုတုံးမိထားတယ်နောက်တစ်ခု battery အမြန်9000အောင် audio snake က68 watt နဲ့ဒီကောင်က design ပိုင်းနဲ့ဆိုင် CPU နဲ့ဆွဲဆောင်လာတာဒီကောင်ရဲ့ SoC ကတော့ကျွန်တော် Snapdragon 7 plus gen 2ဆိုတော့ damage နဲ့ဆိုကျွန်တော် 6000 နဲ့ညီများလောက်တယ်။ကြံ damage 6000နဲ့ဆိုကျန်းတယ်ပေါ့နော်။ဆိုတော့အဲ့တော့ဒီကောင်ကတော့ဒီကောင်ရဲ့ CPU performance ကတခြားဖုန်းတွေနဲ့မတူအောင်ဆွဲဆောင်လာတာဖြစ်တဲ့ကြောင့်ဒါဒီ turbo ဆို turbo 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 ဆိုပြီးတော့မင်းနေရတယ်မဆန်းဘူးပေါ့နော်။ Redmi ရဲ့နှုတ်ထွက် turbo ကလက်ရှိကျွန်တော်ဆိုင်ကို insert ပြန်ရပြီ။ပစ္စည်းကတော့အများကြီးမရောက်ဘူး။ဒီကောင်ရဲ့ဈေးကတော့ RAM က 16 memory က 1TB ဈေးနှုန်းကတော့ 10,600 နဲ့ 9000 လက်ရှိကျွန်တော်ဆိုင်ကို insert ကလည်းအရင်အတွက်ကနည်းနည်းလေးပဲရောက်တယ်အများကြီးမရောက်ဘူး။အမြန်ဆုံးလာရဖို့ခိတ်ခေါ်လိုက်ပါတယ်ခင်ဗျာ။